ตัวนี้ก็นี่คู่เอาไว้ซาพี่ๆดิเย็นมวยพี่ๆดิโลเมียโปรโมชั่นชาไอ้เฉยๆเนาะโกตะแกต้องเนี่ยดูด้วยดอกยันดันน่ะบ่ไอ้สู้ไอ้หลุสู้เลยสิเนาะโกพี่แล้วมาหวยผิดเลยครับ ဒီကဝယ်တာလေးတိုင်းကိုမိုက်ဖုန်းနဲ့သွားဆောင်းမတက်လို့ကြောင်းတို့ကြောင်းကြောင်းကြောင်းဒီကျေအိုးစုအတွေးကိုဒီလိုချင်းကဒါဇယောင်းပွဲတော်လည်းဖြစ်တယ်ပြီးလို့ရှိရင်လာပြင်းနေလည်းဖြစ်တယ်ကာဒီပွဲဘယ်လိုမျိုး customer တွေအားလုံးအတွက်အဆင်ပြေစေမဲ့အသင့်တော်ဆုံးအချိန်တစ်ခုလို့လည်းမြင်ပါ